အမတော်ဖိဆောင်ခင်ဗျာကျွန်တော်မောင်ကျော်စွာရုပ်ဆိုးပါတယ်ကွန်မန့်ဒီမှာလည်းကျွန်တော်ကိုတချို့ကရုပ်ဆိုးတယ်ခင်ဗျာမျက်နှာကြီးဗီဒီယိုထဲမှာထည့်ဆမ်းပါနဲ့နောက်ခံအတန်းနဲ့ပဲပြောဆမ်းပါခင်ဗျာမျက်နှာကြီးကြည့်ရတာဖီးပြက်တယ်ဆိုပြီးပြောကြပါတယ်ဒါကြောင့်ကျွန်တော်ယုတ်ကြီးကိုပိုင်တကွန်လိုချော့မော့သွားအောင်အမတော်ဖိဆောင်ကိုညီမှိုက်မတော်မူပါခင်ဗျာ gain ကျွန်တော်ချော့သွားပြီလားပိုင်တကွန်နဲ့လူမသွားပြီလား what ဟင်မချော့ဘူးလားခင်ဗျားတို့ပြောတော့အမတော်ဖိဆောင်ကဆူတောင်းပြည့်တယ်ဆိုတစ်တော့မှာကျွန်တော်ဗီဒီယိုတွေတင်တော့အချိန်တိုနည်းငယ်အတွင်းမှာပဲအောင်မြင်ခဲ့ပါတယ်ကျွန်တော်ဗီဒီယိုတွေက Facebook မှာလိုပဲကြည့်ရှုသူတော်တော်များပါတယ်မီလီယံနဲ့ချီတဲ့ view တွေမကြာခဏရလေရှိပါတယ်ကျွန်တော်တင်ခဲ့တဲ့ဗီဒီယိုတွေမှာထိုင်းနိုင်ငံကအခုခေတ်စားနေတဲ့အမတော်ဖိဆောင်အကြောင်းလည်းပါဝင်ပါတယ်ဒီဗီဒီယိုကလူ2000လောက်ကြည့်ရှုထားပါတယ်ဝင်ရောက်မှတ်ချက်ပေးတဲ့ comment ပေါင်း 10.6k အထိရှိခဲ့ပါတယ်ထူးခြားတာကအဲ့ဒီ comment တွေထဲမှာ90ရာခိုင်နှုန်းကအမတော်ဖိဆောင်စီမှာအခုလိုဆူတောင်းကြတာဖြစ်ပါတယ်အခုချိန်ထိလဲဆူတောင်းမရကြသေးပဲအဲ့ဒီ post အောက်မှာဆူတောင်းနေကြဆဲဖြစ်ပါတယ်မြန်မာနိုင်ငံမှာအမတော်ဖိဆောင်ဆိုတဲ့တင့်ငုတ်တို့ကိုယုံကြည်ကြသူတွေဒီလောက်များများတွေ့ရတော့ကျွန်တော်တော်တော်လေးအံ့အားသင့်သွားရပါတယ်အဲ့ဒီ video မှာကျွန်တော်ပြောပြခဲ့တာကအမတော်ဖိဆောင်ကိုဆူတောင်းကြပါဆူတောင်းပြေပါတယ်ဆိုပြီးပြောပြခဲ့တာမဟုတ်ပါဘူးအဲ့ဒီတင့်ငုတ်တို့ကြီးကိုထိုင်းနိုင်ငံကလူတွေကနေ့အဖြစ်ကိုးကွယ်နေကြတဲ့အကြောင်းဗဟုသုတအနေနဲ့ပြောပြခဲ့တာဖြစ်ပါတယ်ဒါပေမဲ့ဖိဆောင်ပုံမြင်လိုက်တာနဲ့လိုရာဆူတောင်းကြတာကမြင်မကောင်းအောင်ရုပ်ပြက်ဆင်ပြက်နိုင်လုံးလာပါတယ်ဒီတခါတော့အမတော်ဖိဆောင်ဆူတောင်းပြည့်နိုင်မဖြစ်နိုင်ဆိုတဲ့အကြောင်းနဲ့ထီရဝါရရဲ့ဆူတောင်းခြင်းအနှစ်သာရတွေကိုပြောပြပေးဖို့ပြင်ဆင်ထားပါတယ်။ထုံးစံအတိုင်းမိတ်ဆက်ရရင်တော့ကျွန်တော်နာမည်ပိုင်းတကွန်ပါ။ Sorry မှားသွားလို့ကျွန်တော်နာမည်ကျော်စွာပါ။အမတော်ဖိဆောင်ကဆူတောင်းပြည့်နိုင်မပြည့်နိုင်ဆိုတာတွေမပြောခင်အရင်ဗီဒီယိုကိုမကြည့်ရသေးသူတွေအတွက်အမတော်ဖိဆောင်အကြောင်းကိုအနည်းငယ်အနှစ်ချုပ်ပြန်ပြောပြပေးခြင်းပါတယ်။ဖိဆောင်ဆိုတာကတော့ထိုင်းနဲ့မြန်မာနိုင်ငံကနှစ်ကိုးကွယ်သူတွေကြားမှာရေပန်းစားနေတဲ့နှစ်တစ်ပါးဖြစ်ပါလေ။အခုပုံထဲမှာမြင်တွေ့နေရတဲ့အတိုင်းလူပုံတံတင့်ငုတ်တို့မှာနှစ်တစ်ပါးကင်းရောက်နေတယ်လို့လူတွေကယူဆယုံကြည်ထားကြတာပါ။တဘာဝအတိုင်းဖြစ်ပေါ်နေတဲ့အဲ့ဒီတင့်ငုတ်တို့ကိုလက်ဝဲရင်နာတွေဆင်မြန်းပြီးအမွှေးနှံသားတွေနဲ့နှိမ့်စင်ပူဇော်နေကြတာဖြစ်ပါလေ။ဖိဆောင်ဆိုတာကတော့မြန်မာလူအမတော်လို့အထိပ္ပယ်ရပါလေ။ဒီနှစ်သမီးရဲ့နာမည်ရှင်ကိုဘယ်သူမှမသိကြသလိုသူ့ရဲ့ရာဇဝင်နောက်ခံသမိုင်းကိုလည်းဘယ်သူမှအသေးချာမသိကြပါဘူး။ဒါပေမဲ့သူ့ကိုယုံယုံကြည်ကြည်နဲ့ပူဇော်ပသတူတွေကိုစောင့်ရှောက်ပေးတယ်ဆူတောင်းပြည့်တယ်လို့ဆိုကြပါတယ်။ဖိဆောင်ရဲ့နန်းနန်းကတော့ထိုင်းနိုင်ငံမှာရှိပါတယ်။ဖိဆောင်ဆိုပြီးပေါ်ပေါက်လာပုံကလည်းရေးရမရှိလာပါဘူး။လွန်ခဲ့တဲ့နှစ်နှစ်ငယ်အတွင်းကထိုင်းနိုင်ငံလုပ်ငန်းရှင်တို့ကကော်ဖီဆိုင်ဖွင့်ဖို့လှုပ်ထားတဲ့မြေခွက်ထဲမှာညောင်မင်းတွေရှိနေတော့ညောင်မင်းကိုခုတ်ဖို့အလုပ်သမားတွေကိုခိုင်းလိုက်ပါတယ်။ဆိုင်ဆောက်လုပ်တာပြီးတော့မဲ့အချိန်ထိညောင်မင်းကမခုတ်ရသေးပါဘူး။ဆိုင်ရှင်ကနောက်ဆုံးတစ်ခေါက်ခုတ်ဖို့ပြောတဲ့အချိန်မှာအလုသမားတယောက်ကအဲ့ဒီညောင်ပင်အောက်မှာလူပုံစံတက်တုံးတစ်ခုရှိနေကြောင်းအဲ့ဒီတက်တုံးဟာနက်ဖြစ်နိုင်ကြောင်းပြောရတယ်။ဘာကြောင့်လဲဆိုရင်ဆိုင်ရှင်ကညောင်ပင်ခုတ်ဖို့ပြောလိုက်တိုင်းအဖြူရောင်ဝတ်စုံဝတ်ထားတဲ့မိန်းကလေးတယောက်ဆိုင်ထဲမှာရှောက်သွားနေတာကိုမြင်ရကြောင်းအလုသမားကပြောပါတယ်။ဆိုင်ဆောက်လုပ်ကလေးကအလုသမားတွေကအဲ့ဒီလူပုံတန်းတင့်ငုတ်တို့ကိုပူဇော်ပသမှုတွေလုပ်ပြီးဆုတောင်းကြတော့ထိပေါက်ကြပါတယ်။အဲ့ဒီအကြောင်းတွေဆိုင်ရှင်သိသွားတဲ့အခါညောင်ပင်ကိုမခုတ်ခိုင်းတော့ပါဘူး။အဲ့ဒီတင့်ငုတ်တို့ကိုပန်းစင်မီရေချမ်းတွေကတ်လို့ပြီးပူဇော်ပသခဲ့ပါတယ်။နောက်ပိုင်းမှာဆိုင်ရှင်ကတင့်ငုတ်တို့ကိုလက်ဝဲရင်နာတွေဆင်မြန်းပေးခဲ့ပါတယ်။ဆူတောင်းပြည့်တယ်ဆိုပြီးဖိဆောင်တဲ့င်းကလည်းနေချင်းညချင်းနာမည်ကြီးသွားတယ်လို့လာရောက်ဆူတောင်းကြသူတွေကြောင့်အဲ့ဒီကော်ဖီဆိုင်ကလည်းနှစ်နှဲငယ်တွင်းမှာပဲစီးပွားဖြစ်ခဲ့ပါတယ်။ဒီကြားတဲ့နိုင်ငံခြားသားတယောက်ကလည်းဖိဆောင်ပုံဆွဲပေးမယ်ဆိုပြီးတလကြာမှာဆိုင်ရှင်စီကိုပုံလာအပ်ပေးပါတယ်။ဆိုင်ရှင်လည်းပုံကိုဝန်ထမ်းတွေပြကြည့်တဲ့အခါမှာသူတို့မြင်တွေ့ရတဲ့မိန်းကလေးပုံနဲ့80ရာခိုင်နှုန်းတူတယ်လို့ပြောကြပါတယ်။အဲ့ဒီပုံကိုပဲအမတော်ဖိဆောင်အနေနဲ့ရည်မှန်းပြီးအခုထိပူဇော်နေကြတာဖြစ်ပါလေ။ဖိဆောင်ကိုထိုင်းနိုင်ငံကသတင်းမီဒီယာတွေမှာအကြီးအကျယ်ဖော်ပြကြသလိုလူမှုကွန်ရက်သုံးသူတွေကလည်းဆူတောင်းပြေကြောင်း post တွေဝိုင်းတင်ကြတဲ့အတွက်နာမည်ကြီးလာခဲ့ပါလေ။နောက်ပိုင်းမှာတော့ထိုင်းနိုင်ငံရောက်မြန်မာတချို့မြန်မာနိုင်ငံကအမှုပညာရှင်တချို့နဲ့ Facebook ဆယ်လီတချို့ကြောင့်ဖိဆောင်ဟာမြန်မာနိုင်ငံမှာလည်းအရန်နာမည်ကြီးလာပါလေ။ဒီကြားထဲဖိဆောင်ပုံမြင်လိုက်တာနဲ့ share ပြီးလူရဆူတောင်းမှာ9ရက်အတွင်းဆူတောင်းပြေပါတယ်ဆိုတဲ့ပေါ်ကြောင်ကြောင် post တွေကိုညာရင်နေပါသူတွေက share လုပ်ကြရင်နဲ့ဖိဆောင်ကလူမှုကွန်ရက်ပေါ်မှာအရန်နာမည်ကြီးလာပါတယ်။တချို့က comment တွေအောက်မှာလက်အုပ်ကလေးတချီချီနဲ့တောင်းလိုက်ရတဲ့ဆုတွေကလည်းမနှဲမနှောပါပဲ။ပတ်စံတက်နိုင်သူတွေကလည်းထိုင်းနိုင်ငံကိုရောက်တာနဲ့ဖိဆောင်စီသွားပြီးပူဇော်ပသရတာအမောပါပဲ။သူတို့တွေအပြောအရအမတော်ဖိဆောင်ကဆုတောင်းပြေတယ်။ဘာဆုတောင်းလိုက်တာနဲ့အခုဘာတွေရလို့ဘာတွေအဆင်ပြေသွားပြီးဘာလုပ်ငန်းအသစ်တွေထက်ရပြီးစသဖြင့်စုံနေအောင်ကြားရပါလေ။ဒီတော့မြန်မာနိုင်ငံကဖိဆောင်ကိုဆူတောင်းကြသူတွေကိုမေးချင်ပါတယ်။တိုင်းတစ်ပါးကနှက်ကမှဆူတောင်းပြေတာလား။ကိုယ်အင်ကဖရားကရောဖိဆောင်လောက်တကူမကြီးဆူတောင်းမပြေတော့ဘူးလား။မြန်မာနိုင်ငံကမီယိုးဖလာရိုးရာနှက်တွေကရောဖိဆောင်လောက်မမဆနိုင်ကြတော့ဘူးလား။ကိုယ်နိုင်ငံကဘိုးတော်မဲတော်တွေကရောဖိဆောင်လောက်မစွမ်းကြတော့ဘူးလား။တိုင်းတစ်ပါးကနှက်ကူမှအထင်ကြီးကြသူတွေအတွက်ကိုယ်နိုင်ငံကနှက်တွေလည်းမျက်နှာငယ်ကုန်ကြပါပြီ။တကယ်တော့ထိုင်းနိုင်ငံဟာနှက်ကူပွင့်မှုအလွန်များတဲ့နိုင်ငံဖြစ်ပါတယ်။သူတို့ကိုယ်ွယ်တဲ့နှက်မျိုးစားပေါင်းကမြန်မာနိုင်ငံထက်ပိုများပါတယ်။
တခါတလေနဲ့မဟုတ်တဲ့တစီတရဲတွေကိုလည်းကူးကွယ်ထက်ကြပါတယ်။အခုလည်းရေးရတမိုင်းနောက်ခံအတိကျမသိတဲ့ဖိဆောင်ဆိုတာရှိခဲ့မဲ့ဆိုရင်လည်းမကျွတ်မလွတ်သေးတဲ့အမျိုးသမီးတဦးသာဖြစ်နိုင်ပါတယ်။ဝေမာနီကပြိတာဘုံသားတဦးသာဖြစ်နိုင်ပါတယ်။သူ့ကိုပူဇော်ပတ်တာနေမဲ့အစားသူ့အတွက်ရည်စူးပြီးကောင်းမှုကုသိုလ်လုပ်အမြတမ်းပေးခွင့်ချင်တာအကောင်းဆုံးဖြစ်ပါတယ်။တချို့ကလည်းရုပ်ကဆိုးဖြစ်နိုင်တယ်ဆိုပြီးကြံ့ကြံ့ဖန်ဖန်ထင်ကြီးပြီးကြပါတယ်။ရုပ်ကဆိုးဖြစ်နိုင်မဖြစ်နိုင်ဆိုတာကစာပေကျမ်းဂန်လိုက်စားသူတွေဆိုရင်မဖြစ်နိုင်မဲ့ချက်ချင်းသိကြပါတယ်။ရုပ်ကဆိုးဆိုတာကတော်တော်အကျင့်သီလာကောင်းမွန်သူတွေလားဖြစ်နိုင်ကြတာပါ။ရုပ်ကဆိုးတွေရဲ့တက်တန်းကရှီလျာလွန်ပြီးအရိမနီယာဖျားပွင့်တဲ့အချိန်ထိတောင်စောင့်နိုင်တယ်လို့ဖတ်မှတ်ခဲ့ရဘူးပါလေ။ရှီခါကရုပ်ကဆိုးစုပန်ကြတဲ့ဆရာတော်ကြီးတွေလူပုဂ္ဂိုလ်တွေလည်းရှိခဲ့ကြပါလေ။အများအားဖြင့်ရုပ်ကဆိုးစုကိုယောက်ျားစစ်စစ်တွေပဲပန်းလို့ရပြီးရုပ်ကဆိုးဆိုတာလည်းယောက်ျားတွေသာရှိတယ်။မိမရုပ်ကဆိုးမရှိဘူးလို့မှတ်သားဘူးပါလေ။ဒါကြောင့်ဖိဆောင်ကရုပ်ကဆိုးမဖြစ်နိုင်တယ်လို့နဲ့လည်းမဖြစ်နိုင်ပါဘူး။ဝိမာနိကပြိတ္တာပုံသားတဦးသာဖြစ်နိုင်ပါတယ်။ဖိဆောင်တကယ်ရှိခဲ့မယ်ဆိုရင်လည်းသူ့ရဲ့အကုသိုလ်ကံအဟုန်ကြောင့်လူပုံထက်နှိမ့်ကြတဲ့ပြိတ္တာပုံဘဝကိုရောက်ရှိနေရသူဖြစ်နိုင်ပါတယ်။ဒီလိုနှိမ့်ကြတဲ့ပြိတ္တာတဦးကသူ့ထက်အစ်စ်မြင့်တဲ့လူပုံကကျွန်တော်တို့ကိုကူညီမဆနိုင်တယ်လို့ယုံကြည်တာကလွဲမလွန်လှပါတယ်။ဖိဆောင်မှာဆူတောင်းရုံနဲ့ဆူတောင်းမပြည့်နိုင်ပါဘူး။အခုဆူတောင်းပြည့်ပါတယ်ဆိုတဲ့သူတွေလည်းတိကျစဉ်းစားကြည့်စေချင်ပါတယ်။လူကြီးမင်းတို့လူရဆုပြည့်တယ်ဆိုတာကလည်းလူကြီးမင်းတို့တခြားကုသဒါနပြုတဲ့ကံလူကြီးမင်းတို့ရဲ့အတိတ်ကံနေနဲ့လက်ရှိဘဝမှာလက်တွေ့ကြကြဝရိယထားကြိုးစားအားထုတ်မှုတွေကြောင့်အဆင်ပြေသွားကြတာဖြစ်ပါတယ်။အမတော်ဖိဆောင်ကြောင့်ဆူတောင်းပြည့်သွားတယ်လို့ထင်ရင်တော့ထေရဝါဒဗုဒ္ဓဘာသာနဲ့အလွဲကြီးလွဲသွားမှာဖြစ်ပါတယ်။တကယ်တော့ထေရဝါဒဗုဒ္ဓဘာသာရဲ့ဆူတောင်းခြင်းတလေကတခြားဘာသာတွေနဲ့မတူပါဘူး။တခြားဘာသာဖန်ဆင်းရှင်ဘာသာတွေမှာဆူတောင်းခြင်းကထာဝရဘုရားသခင်ကဒါမှမဟုတ်တကူးရှင်နတ်ဒီဝါတူကတကူးတော်နဲ့ပြည့်စည်သတည်းဆိုပြီးကုညီဖန်ဆင်းပေးလိုက်တာဖြစ်ပါလေ။ကျွန်တော်တို့ထေရဝါဒမှာတော့မြတ်စွာဘုရားကတကူးတော်နဲ့မဆရဲဆိုတာမရှိပါဘူး။အစုံမတရားဓမ္မနဲ့သာမဆရာဖြစ်ပါလေ။ဒါကြောင့်မြတ်စွာဘုရားကသူ့စီကိုအကူညီလာတောင်းသူတိုင်းဆုလာတောင်းသူတိုင်းကိုသူတို့တောင်းတဲ့ဆုအတိုင်းပြည့်စည်သတည်းဆိုပြီးမလုပ်ပါဘူး။သားတွေကိုရင်ဝဲပိုက်ပြီးပြန်ရှင်အောင်ဆုလာတောင်းတဲ့ကိတာဂေါတမီရဲ့ဆုတောင်းကိုမြတ်စွာဘုရားကတမိတော်ရှင်သွေးကလေးပြန်ရှင်စေတည်းဆိုပြီးတကိုးတော်နဲ့မဆတော်မူခဲ့တာမဟုတ်ပါဘူး။ချစ်သမီးတင့်ရဲ့သားငယ်ပြန်ရှင်လာစေဖို့လူမတည်ဘူးတဲ့အိမ်ကမုံညင်းစီရှာခဲ့ပါဆိုပြီးမိန့်တော်မူကတရားတံဝေကရစေပြီးအဆုံးမတော်နဲ့မဆခဲ့တာဖြစ်ပါတယ်။တကယ်တော့ထေရဝါဒဗုဒ္ဓအဆုံးမရကျွန်တော်တို့ရဲ့ဆုတောင်းတွေအလိုဆန္ဒတွေကိုဘယ်ပုဂ္ဂိုလ်ဘယ်နဲ့ကမှမဆပေးနိုင်မှာမဟုတ်ပါဘူး။ကံကံဤအချိုးတိုင်းကျွန်တော်တို့ပြုလုပ်ခဲ့တဲ့ရှေးဘဝယခုဘဝကံအလုပ်တွေကသာကျွန်တော်တို့ကိုအချိုးပေးနိုင်ပါတယ်။ရှင်းအောင်ပြောရင်မိမိကံကိုမိမိကိုယ်တိုင်ကသာဖန်တီးနိုင်တယ်လို့ဖခင်ကဟောခဲ့တာဖြစ်ပါတယ်။ဒါကြောင့်မိမိဖြစ်ချင်တာမိမိလိုချင်တာကိုမိမိလိုပါတာစူးစမ်းရယူကြမှာဖြစ်ပါတယ်။ဒီတော့ထေရဝါဒမှာဆူတောင်းတာကရောအပိုးလှုပ်လားလို့မေးစရာရှိပါတယ်။ဖခင်လောင်းတော်သူ့မိသားရှင်အသိဟာဒီပင်ငယ်ရမျက်စွာဖခင်ထံမှာဖခင်ဖြစ်ဖို့စုပန်ဆူတောင်းခဲ့ရုံနဲ့ဖခင်ဖြစ်ခဲ့တာမဟုတ်ပါဘူး။မြတ်စွာဘုရားဟာ၄သိန်းချင်းနဲ့ကဘာတသိန်းပါရမီဖြစ်ခဲ့ရပြီး၆နှစ်တိတိဒုက္ခရစီရကျင့်တော်မူပြီးမှဘုရားရှင်ဖြစ်ကိုရောက်ခဲ့တာပါ။ဒါကြောင့်ကျွန်တော်တို့ဟာမြန်မာနိုင်ငံကတကိုးကြီးဘုရားတွေအပါအဝင်ဘယ်နဲ့တွေဘယ်ပုဂ္ဂိုလ်တွေစီမှာဘလူတွေဆူတောင်းဆူတောင်းကိုမလုပ်ဖဲနဲ့ကိုမရပါဘူး။ကိုလုံးမှကိုကျိုးစားမှသာဆူတောင်းပြေတာဖြစ်ပါတယ်။လူတိုင်းနားလည်လွယ်အောင်ပြောရမယ်ဆိုရင်ဗုဒ္ဓဘာသာမှာဆူတောင်းတယ်ဆိုတာကကျွန်တော်တို့ဘာဖြစ်အောင်ဘာရအောင်လုပ်ပါမယ်ဆိုပြီးဂရုပေးတာနဲ့တူပါတယ်။စုပြီးတယ်ဆိုတာကလည်းမင်းလူချင်တာမင်းဖြစ်ချင်တာရအောင်ကြိုးစားกว่าလို့တိုက်တွန်းတာနဲ့အတူတူပါပဲကိုကြည်ညိုရတဲ့ပုံကူတူကိုဂရီပေးပြီးပြင်ဆိုရင်ကျွန်တော်တို့ဟာအဲ့ဒီဂရီကိုအပြတ်မခံပဲမဖြစ်မနေကြိုးစားကြရပါတယ်အဲ့ဒီလိုကြိုးစားလို့ဆုတောင်းပြေကြရပါတယ်မကြိုးစားပဲဆုတောင်းပြေတယ်ဆိုရင်လည်းအရှင်ဘွားကကုသကံအကျိုးပေးလို့အစဉ်ပြေသွားတယ်လို့ပဲမှတ်ယူရပါတယ်ဆုတောင်းတဲ့အခါမှာလည်းကိုမတက်နိုင်တာမဖြစ်နိုင်တာတွေကိုစုမတောင်းပဲဖြစ်နိုင်တက်နိုင်တာကိုပဲဆုတောင်းတင်ပါတယ်အရေးကြီးဆုံးကကိုကျင့်သီလာကောင်းမွန်မှုနဲ့ကောင်းမှုကုသိုလ်ဒါနပြုမှုတွေလည်းဆောင်ရွက်ဖို့လိုပါတယ်။ဒါမှသာဆုတောင်းမြန်မြန်ပြည့်မှာဖြစ်ပါတယ်။အကောင်းဆုံးကတော့ကိုယ့်အင်ကဖះကိုပဲပန်းစင်မီရေချမ်းကပ်မြစ်တာပို့အမျှဝေပြီးလိုရာဆုတောင်းတာဆုတောင်းပြည့်ဖို့အနည်းဆုံး၅ပါးသီလာလုံအောင်ဆောင်ထင်းပြီးကုသိုလ်ဒါနပြုတာတွေဆောင်ရွက်တဲ့မှာကြောင်းတင်ဆက်လိုက်ရပါတယ်။ဒီဗီဒီယိုနဲ့ပတ်သက်ပြီးလူကြီးမင်းတို့ရဲ့ထင်မြင်ချက်ကလေးတွေကိုလည်းအောက်ကကွန်မန့်မှာမျှဝေပေးသွားကြပါအောင်။ကျွန်တော်ကလူချင်းမင်းတို့ရဲ့မှတ်ချက်ကလေးတွေကိုတခုချင်းစီကအစာတလေးတစားဖတ်ရှုပေးပြီးအခါအားလျော်စွာပြန်ကြားပေးလို့ရှိပါလေ။ဒီဗီဒီယိုလေးကတော့ဒီလောက်ပါပဲ။နောက်ထပ်ဗီဒီယိုတွေမှာထပ်မံဆုံတွေ့ကြအောင်ပါ။